အာနာသိန်းစစ်ကောင်စီရဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSPNC နဲ့ပြည်တော်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FPNCC အဖွဲ့ဝင်မြောက်ပိုင်းမဟာမိတ်၃ဘွဲတို့ဟာနေပြည်တော်မှာမတ်လ၂၂ရက်နေ့နဲ့၂၃ရက်နေ့တွေကဒေသတည်ငြိမ်ရေးနဲ့ရွေးကောက်ပွဲကျင်းပနိုင်ရေးကိစ္စရပ်တွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။အဆိုပါတွေ့ဆုံမှုကိုမြောက်ပိုင်းတိုင်းသားလက်နက်ကိုင်၃ဘွဲဖြစ်တဲ့ ဝါပီသွေးစည်းညီညွတ်ရေးပါတီ UWSP ရှမ်းပြည်တိုးတက်ရေးပါတီ SSPP တို့တက်ရောက်ခဲ့ကြပါတယ်။အဖွဲ့အသီးသီးရဲ့လိုလားချက်တွေဒေသဖွံ့ဖြိုးရေးဒေသတည်ငြိမ်ရေးငြိမ်းချမ်းရေးညီလာခံကျင်းပရေးနဲ့ဖွဲ့စည်းပုံခြေခံဥပဒေ၂၀၀၀မှာအခြေခံစတဲ့ပုံမှားတွေကိုပြင်ဆင်နိုင်ရေးတို့အတွက်ဆွေးနွေးညှိနှိုင်းကနှစ်ဖက်ဆွေးနွေးချက်တွေအရသဘောတူညီချက်များကိုရယူနိုင်ဖို့မူကြမ်းတွေကိုဆွေးနွေ
FPNCC နဲ့တိုင်းသားလက်နက်ကိုင်၃ဘွဲ့တို့ထပ်မံတွေ့ဆုံဆွေးနွေးကသဘောတူညီချက်တွေကိုလက်မှတ်ရေးထိုးခဲ့ကြတာဖြစ်ပါတယ်။ပြည်နယ်နဲ့ကိုပိုင်အုပ်ချုပ်ခွင့်ဒေသတွေတောင်းထားတဲ့အစိုးရအဖွဲ့တွေနဲ့မြေသည့်အချက်လက်တွေလက်မှတ်ရေးထိုးခဲ့တယ်လဲဆိုတာကိုတော့တိတိကျကျထုတ်ဖော်ပြောကြားခြင်းမရှိသေးပါဘူး။အလားတူတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့အပြစ်ရက်9ဖွဲ့ရဲ့အလို့သဘောဆွေးနွေးညှိနှိုင်းရေးအဖွဲ့တို့ကလည်းလာမယ့်မတ်လ28ရက်နေ့နဲ့29ရက်နေ့တွေမှာစစ်ကောင်စီရဲ့ NSPNC အဖွဲ့နဲ့နေပြည်တော်မှာအလို့သဘောတွေ့ဆုံဆွေးနွေးမှာဖြစ်ကြောင်းအပြည့်ရဲ့ခုနှစ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူတို့ကပြောကြားထားပါတယ်။မြောက်ပိုင်းမဟာမိတ်အဖွဲ့ဝင်ခေါင်းဆောင်တချို့ကလည်းပန်ဆိုင်ဆွေးနွေးပွဲအပြီးမှာတရုတ်အစိုးရရဲ့အထူးကိုယ်စားလှယ်တင်ရှိကျန်းနဲ့တရုတ်နိုင်ငံကူမင်းမြို့မှာသွားရောက်တွေ့ဆုံခဲ့ကြပါတယ်။လက်ရှိစစ်ကောင်စီတပ်နဲ့တိုက်ပွဲတွေပြင်းထန်ဖြစ်ပွားနေတဲ့ကရင်၊ကရင်နီ၊ကချင်၊ချင်းစတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေကတော့စစ်ကောင်စီကိုအတိမတ်မပြုတ်ထားသလိုစစ်ကောင်းဆောင်ကဖိတ်ခေါ်တဲ့ဆွေးနွေးပွဲတွေကိုလည်းလက်မခံဘဲပယ်ချထားပါတယ်။